root ဆွဲတာပေါ့နော် okay root ဆွဲတာ root ကိုသွားလိုက်ပေါ့နော်sorry plan ကိုသွားမှာ sorry plan ကိုသွားပြီးရင် draw ကိုသွားပေါ့နော် draw ကိုသွားပြီးတော့ခုန click 6နေတာပေါ့ဒါပေမဲ့ဟို arrow key နဲ့သွားမှာဒီကောင်ဟိုတခြား edit state လို့မဟုတ်ဘူးဘက်ကိုထပ်သွားခြင်း arrow key နဲ့သွားပေါ့နော် arrow up down key arrow key နဲ့သွားတယ်ပေါ့နော် click နဲ့ပြီး arrow key သွားခြင်းတဲ့ဘက်ကို arrow key နဲ့သွား okay ပြီးရင် right click ကိုနေပြီးရင်နာမည်ပေးပေါ့နော်ပြီးရင် test test ပေါ့နော် okay test ပြီးရင်သူက okay နေပေါ့နော်ပြီးအဲ့ကောင်ပြန် monitor လုပ်ချင်ရင်သူကဘယ်ကိုသွားလဲဆိုတော့ plan ကိုသွား test ဆိုတာပေါ်လာတယ် okay test ဆိုတာပေါ်လာရက test ကိုနှိပ်ပြီး monitor နှိပ်လိုက်ပေါ့ပြီးရင်သူကကျန်တဲ့ root တွေပါပြနေလိမ့်မယ်အကုန်လုံးပြနေလို့ချင်းသူကဘာလုပ်လဲဆိုတော့ height other ကိုနှိပ် okay height other ကိုနှိပ်မှာသူကကိုလုပ်တဲ့ monitor လုပ်တဲ့ group တစ်ခုရဲ့ပေါ်မှာပေါ့နော်ပြီးရင်ကောင်ပြန် delete လုပ်ရှင် delete လိုက်ပေါ့ okay okay monitor cannot delete okay we monitor this okay monitor delete ပြီးရင်ဒီ root for message plan ကြီးအတွက်ဒီ root ကို copy လုပ်ရှင် export လုပ်တာပေါ့ okay state ထိုးပေါ့နော် export ပြီးရင် cfv ဆိုတာက artifact ဆိုတာ root ပေါ့နော် cfv ဆိုတာကဟိုပါပေါ့ excel file နဲ့ထွက်လာလိမ့်မယ် okay ပြီးရင်သူ ms e the state ထိုးတိုင်း state ပေါ်လိမ့်မယ်ဒီမှာ e ပေါ့နော် state က e ကို e ပေါ်လိမ့်မယ်ပြီးရင် okay ကိုနေရင်state ရောက်သွားလိမ့်မယ်ပြီးရင်နောက်တစ်ခုရှိတာဒီ alternative ပေါ့နော် alternative ဆိုတာဒီ root ကို copy လုပ်တာပါဒီ root ကို copy လုပ်ချင် alternative ကိုနှိပ်လိုက် alternative ကိုနှိပ်လို့ချင်နောက်တဲ့သူကဒီ root ကို1ဒါမှမဟုတ်2အနေနဲ့သူကနာမည်ပေါ်လာလိမ့်မယ် alternative ကနောက်တဲ့ root တစ်ခု copy လုပ်တာဟုတ် okay ဒါကတော့ master edit မှာ plan လုပ်တာပေါ့နော်ပြီးရင်သူကဟို backend update မှာဘယ်လို synchronize လုပ်လဲပြမယ်နော်backend edit မှာ synchronize လုပ်တာဒီ setting ထဲမှာပေါ့နော် setting ထဲကိုသွားပြီးရင် system ထဲမှာဒီမှာ root နဲ့ editor နဲ့ရှိတယ်root က root ပေါ့နော် editor ကတော့ဒီဗာလဲ editor user shot ပေါ့နော်ခါလေးသူက root ကို synchronize လုပ်ရင် synchronize လုပ်လို့ရှင်သူ error လို့တခါ net error ဆိုပြနေလိမ့်မယ်ဘာမှမဖြစ်ဘူးထားလိုက်သူကဘာဖြစ်လဲဆိုတော့သူကဘာလို့ error ပြလဲဆိုတော့တခါလေသူကမရရင်ခဏမလုံးနဲ့နောက်ရက်ဒါဆို5နာရီကြာစီဖြစ်စေနောက်ရက်မှဖြစ်စီပြန်ရတာလည်းဘာမှမဖြစ်ဘူးအဲ့လိုပဲ editor လည်းသူကတခါလေရချင်မှရမရဘူးဆိုရင်net error ပြနေတယ်တွေ့လားဒါကမှသူကရတယ်ဆိုလို့ရှိရင် root synchronization finish ဆိုဒီမှာပြရတယ်တခါသူကရချင်မရဘူးဒါပေမဲ့မရရင်နောက်ရက်မှလောက်လိုက်ရတယ်connection မကောင်းလို့